Okay အားလုံးပဲ welcome back ပါဆိုတော့ကျွန်တော်ဒီနေ့မှာ chat trick tutorial လေးသင်ပြမှာဖြစ်တယ်ပေါ့နော် chat trick ကတော့ရှေ့မှာကျွန်တော်ဒီရှေ့ video ထဲမှာကျွန်တော်ဒီ chat trick ကဘာကြောင့် basic trick ဖြစ်လဲဆိုတာကိုကျွန်တော်ပြောသွားရပေါ့နော်ဆိုတော့ဒီ video ကတော့ကျွန်တော်ဒီ chat trick ကိုမလှည့်တတ်သေးတဲ့သူတွေအတွက်လှည့်နည်း tutorial လေးသင်ပြပေးမှာဖြစ်တယ်ပေါ့နော်ဆိုတော့ဒီ chat trick ကကျွန်တော်ရှေ့ video မှာပြောခဲ့သလိုပဲ80%လောက်ညင်မှုပြီးသားလောက်တက်ဖူးပြီးသားလို့ကျွန်တော်ထင်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ငယ်တွေကဒီ chat trick လို့သာနာမည်မသိရပါပေါ့နော်လိုမျိုးလောက်တက်ကြတယ်ဒီလိုမျိုးဒီလက်ကြားညှက်လိုက်တာနဲ့ဒီဘောပင်လေးကိုကျွန်တော်လိုမျိုးလေးလှုပ်ပြီးလှည့်တဲ့လောက်တက်နေတယ်ပေါ့နော်စော့တက်နေတယ်ပေါ့နော်ဆိုတော့တည့်ရသူတွေများမယ်ဆိုတာကျွန်တော်သိတယ်လောက်တက်တဲ့သူတွေများမယ်ဆိုတာကျွန်တော်သိတယ်ပေါ့နော်ဆိုတော့ဒါလောက်တက်မဲ့သူတွေလည်းခဏလောက်တီးခံပြီးတော့စပေါ့နော်ဒါကြည့်ရင်လည်းကြည့်လို့ရတယ်ဘာလို့ဆိုတော့ကျွန်တော်တို့မသိသေးတဲ့အရာတွေကျွန်တော်ဒီ chat trick ကြီးပဲမဟုတ်ဘူးကျွန်တော်ကြော်ရင်လို့ကျွန်တော်ကပြောတတ်တဲ့လူဆိုတော့ကြည့်ကျင်လဲကြည့်လို့ရတယ်ပေါ့နော်မသိသေးရည်တည်သွားနိုင်တယ်ကိုမသိသေးရည်တည်သွားနိုင်တယ်ပေါ့နော်ဆိုတော့အဲ့အတွက်ဆက်ကြည့်ကျင်ကြည့်လို့ရတယ်ဒါပေမဲ့ကျွန်တော်ကဒီမသိသေးတဲ့သူတွေအတွက်ကိုပဲကျွန်တော်ရည်ရွယ်ပြီးတော့လုပ်ပေးတာဖြစ်တယ်ဆိုတော့okay ကျွန်တော်ဒီ chat trick ကိုစပြီးတော့လုပ်တော့မယ်ဆိုရင်ကျွန်တော်ရှေ့မှာပြောခဲ့သလိုပဲ balancing ပေါ့နော်ကျွန်တော်တို့ဒီဘက်ကိုလည်းပြုံးမကြဘူးဒီဘက်ကိုလည်းပြုံးမကြဘူးအလေးချိန်ညီနေရမယ်ပေါ့နော်အလဲတက်မှာ okay ဆိုတော့ကျွန်တော်လက်ကလဲနေရသူတရားဖြစ်တဲ့အတွက်ကျွန်တော်လက်ကခုလိုမျိုး auto ပေါ့နော်ဘယ်နေရာ balance ရှိနေလဲဆိုတော့ကျွန်တော်သိတယ်ခုဆိုကျွန်တော်ကင်မထားဘဲနဲ့ပြုံးမကြဘူးပေါ့နော်ခုမှလောက်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာခုမှစပြီးကျွန်တော်ကင်မယ်ဆိုရင်တော့ဒီလိုမျိုးသွားကင်လိုက်ခုလိုမျိုးပြုတ်ကြမယ်ပေါ့နော်ဘယ်နေရာအလေးချိန်ညီလဲဆိုတော့ကျွန်တော်တို့ခုမှစလုပ်တဲ့သူဖြစ်တဲ့ beginner ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်မသိနိုင်ဘူးခုလိုမျိုးပဲပြုတ်ကြနေလိမ့်မယ်ပေါ့နော်ဆိုတော့ကျွန်တော်တခြားလက်တစ်ဖက်ကကူညီကိုယူပြီးတော့ကျွန်တော်တို့ဘယ်နေရာ balance ဖြစ်မလဲညှိလို့ရမှာခုဆိုမရသေးဘူးဒီဘက်ကိုအလေးချိန်များနေရဆိုရင်ရှေ့ကိုနည်းနည်းဆက်တိုးလိုက်မယ်မရသေးဘူးလွန်သွားပြီဟိုဘက်ကိုပြုတ်ကြပါပြီဆိုတော့ကျွန်တော်ဒီနာလောက်မဖြစ်မယ်ပေါ့နော်ရပါပြီဆိုတော့ကျွန်တော်လက်တစ်ဖက်ကိုကူညီယူ balance ဖြစ်တဲ့နေရာကိုရှာရမယ်ပေါ့နော်အဲ့နေရာဖြစ်သွားပြီဆိုရင်ဒီလက်ညှိုးနဲ့ညှက်လိုက်တော့အဲ့နေရာကျွန်တော်လှည့်ရမယ်နေရာပဲအဲ့နေရာအလဲတက်တက်ဖြစ်တယ်ပေါ့နော်အဲ့နေရာမှာလှည့်မှသာလျှင်ကျွန်တော်အခုလိုမျိုးအစင်ပြေလှည့်လို့ရမှာဖြစ်တယ်ပေါ့နော်โอเคဆိုတော့ဒါကတော့နည်းနည်းအချိန်ကြာနိုင်တယ်လိုမျိုး balance ကိုရှာနေရတာအဲ့လိုမျိုးကြီးအဆင်မပြေဘူးပေါ့နော်ကျွန်တော်ဘယ်လှည့်စားလှည့်တော့မယ်ဆိုတော့ balance ကြီးရှာနေရတာအဆင်မပြေဘူးဆိုတော့ရပါပြီเนาะအဲ့ဆိုတော့နောက်တနည်းဘယ်လိုလုပ်လို့ရလဲဆိုရင်ကျွန်တော်တို့ဒီဘောမျိုးကင်ကြည့်လိုက်တာ ਨੇ ကျွန်တော်အလဲတက်ကြာနိုင်မယ်နေရာကိုမှန်းပြီးတော့ဒါsorry မှန်းပြီးတော့ဒါပိတ်ညှက်လိုက်ပါเนาะဒီနေရာအလဲတက်ကြာနိုင်မယ်တင်ပိတ်တာညှက်လိုက်ဒီ base on နေဒီလိုမျိုး base on ဘက်တွေအဲ့လိုမျိုးကြီးသွားညှက်တာထက်တော့ဒီအလဲတက်မှန်းပြီးညှက်တာတော့ပို့ပြီးတော့ balance ဖြစ်မဲ့နေရာနဲ့နီးစပ်မယ်ပေါ့နော် okay ကျွန်တော်အခုဘယ်နေရာ balance ဖြစ်မလဲဆိုတော့သွားညှက်လိုက်တယ်ဖြစ်လားမဖြစ်ဘူးပြုတ်ကြတယ်ဒါပေမဲ့အဆင်ပြေတယ်ကျွန်တော်တို့အလဲတက်လို့မှန်းပြီးလှည့်နေရအလဲလဲကြာတာဖြစ်တဲ့အတွက်လှည့်ရတာလည်းအဆင်ပြေတာပဲဆိုတော့ကျွန်တော်အဲ့လိုမျိုးဒီပေါ့နော်အချိန်ကုန်မခံခြင်းဒီလိုမျိုးလဲတက်ကိုသာမှန်းပြီးညှက်လိုက်ရတယ်ပေါ့နော်ကျွန်တော်ဒီလိုမျိုးကြီး balance ဖြစ်တဲ့နေရာကိုသွားရှာနေစရာမလိုဘူးပေါ့နော်ဒါပေမဲ့ balance လုံးဝလိုမျိုး balance ကျနေတဲ့နေရာကိုကင်တာတော့ပို့ပြီးတော့ကောင်းတယ်ပေါ့နော်ဆိုတော့ဒါဘယ်လိုပဲလုပ်ဒါမိတ်ဆွေဒီညီကိုတို့အဆင်ပြေသလိုလုပ်ပေါ့နော်ဒါကျွန်တော်အလွယ်နီးထပ်ပြီးပြောပြတာဘယ်နေရာနောက်ပိုင်းကျွန်တော်လက်က auto adjust လုပ်နိုင်သွားလိမ့်မယ်ဘယ်နေရာ balance ဖြစ်တယ်ဆိုတော့ကျွန်တော်လက်က auto လုံးဝသိသွားလိမ့်မယ်အခုဆိုရင်ကျွန်တော်လက်ကလုံးဝဒါဒီမှာသူ့လိုပဲ balance နေအောင်ရှာသွားတာเนาะ okay ဆိုတော့ကျွန်တော်တို့စပြီးလှည့်အောင်မယ်ဆိုဘယ်လိုလှည့်ရမလဲဆိုရင်ပထမဆုံးကိုင်နီးဒုတိယအနေနဲ့ပေါ့နော် balance ကြောင်းပြောပြီးသွားပြီနံပါတ်2အနေနဲ့ကျွန်တော်တို့အရေးကြီးတာကိုင်နီးပေါ့နော်ကျွန်တော်တို့လုံးဝတင်းနေအောင်တော့ကိုင်မယ်ပေါ့နော်တင်းနေအောင်လိုမျိုးညှက်ထားမယ်ဆိုရင်ဘောပင်ညက်အဲ့လိုမျိုးကြီးတနေရာမှာတောင်းကြီးပဲဖြစ်နေလိမ့်မယ်ညှက်လို့လှည့်လို့အဆင်မပြေဘူးပေါ့နော်ဆိုတော့ကျွန်တော်ဘယ်လိုကိုင်ရမလဲဆိုရင်ခုန balance နေရာကိုကျွန်တော်တို့ရွေးကိုင်လိုက်ပြီးရင်ကျွန်တော်တို့လိုမျိုးဖောက်ဖွာလေးပဲကင်ထားတယ်ဆိုရင်တော့ပဲအရင်ဆုံးကင်ထားမယ်ပေါ့နော်โอเคကျွန်တော်ဒီ chat trick ကိုလှည့်ရအောင်ဆိုရင်ဒီလိုမျိုးကင်လိုက်ပါဒီလိုမျိုးညှက်တာလည်းညှက်တာပေါ့နော်ဒီလိုအဲ့လိုမျိုးလေးကင်လိုက်ပါကင်ကျွန်တော်ဒီလိုလှည့်မှာဖြစ်တယ်ပေါ့နော်ဆိုတော့ဒါပထမဆုံးလှည့်ရအောင်ဆိုရင်ဒီလိုမျိုး balance ဖြစ်တဲ့နေရာကိုညှက်လိုက်မယ်ညှက်ပြီးဒီလိုလေးကင်မှာပေါ့နော်ကျွန်တော်ကင်ထားသလိုပဲကျွန်တော်ကင်ပြတ်ထားသလိုပဲအရင်ဆုံးကင်လိုက်ပေါ့နော်ဆိုတော့ပြီးရင်ဒီလိုလှည့်မှာဖြစ်တယ်โอเคဆိုတော့ပထမဆုံးကျွန်တော်တို့ဒီလိုကြီးတန်းမလှည့်ဘူးခုမှစားလုံးမဲ့သူဖြစ်တဲ့အတွက်ကျွန်တော်တစ်ချက်ချင်းစီလှည့်မယ်ပေါ့နော်ဘယ်လိုမျိုးတစ်ချက်ချင်းစီလှည့်မလဲဆိုရင်โอเคကျွန်တော်နံပါတ်1အနေနဲ့ balance ဖြစ်တဲ့နေရာကိုရွေးပြီးပါပြီဒီလိုမျိုးကင်ပြီးပါပြီโอเค
ပထမဆုံးတစ်ချက်နံပါတ်3ပေါ့နော်ဒါနံပါတ်3အနေနဲ့စပြီးတစ်ချက်လှည့်မယ်โอเคကျွန်တော်ဖွားဖွားလေးကင်ထားရနော်ဖွားဖွားလေးကင်ထားရလိုမျိုးလှည့်မယ်ပေါ့နော်လှည့်ပြီးလက်မလေးနဲ့တစ်ချက်လေးပဲလှည့်မယ်လက်မလေးနဲ့ထိမ့်မယ်တစ်ချက်လှည့်မယ်လက်မနဲ့ထိမ့်မယ်ဒါဖြည်းဖြည်းလေးကျွန်တော်ပြနေရပါတော့စစချင်းမှာကျွန်တော်တောင်းကြီးမကင်ထားပြီမဲ့လေဘောပင်ကလိုင်းမလှည့်တယ်လို့ဖြစ်တတ်တယ်ပေါ့နော်ကျွန်တော်လက်ကသာပဲလိုကြီးလှည့်နေပြီးတော့ဘောပင်ကလိုင်းမလှည့်ဘူးဖြစ်တတ်တယ်ပေါ့နော် sorry okay ဆိုတော့ဘယ်လိုမျိုးလှည့်ရမလဲဆိုရင်ကျွန်တော်ဖွားလေးလှည့်ရမယ်ပြီးလက်မနဲ့တစ်ချက်ချင်းလေးထိမ့်မယ်ကျွန်တော်ဖြည်းဖြည်းလေးအနည်းဝက်လေးပြမယ်ဒီလိုမျိုးလှည့်ရမှာပေါ့နော်အဲ့ဒါမှကျွန်တော်လက်ကလုံးဝအဲ့လိုကြီးလက်ကြီးကလိုမျိုးကြီးမပါဘူးပေါ့နော်ဘောပင်လေးရပဲလိုလေးလှည့်သွားအောင်โอเคအဲ့လိုမျိုးတစ်ချက်ချင်းစီလက်မလေးနဲ့ထိန်းလိုက်လှဲလိုက်လက်မလေးနဲ့သွားထိန်းလိုက်လှဲလိုက်လက်မလေးနဲ့သွားထိန်းလိုက်ခုကျွန်တော်ပြထားသလိုပဲဖြည်းဖြည်းလေးလှုပ်ရင်းနဲ့လည်းဖြည်းဖြည်းမြန်သွားလိမ့်မယ်ပေါ့နော်ခုလိုမျိုးမြန်သွားလိမ့်မယ်အဲ့လိုမျိုးတစ်ချက်ချင်းစီမြန်မြန်ဆန်ဆန်လှဲတက်လာပြီဆိုရင်ကျွန်တော်တို့ခုလိုမျိုးဇက်တိုက်လှဲလို့ရပြီပေါ့နော်ခုလိုမျိုးဇက်တိုက်လှဲတဲ့ခါမှာလည်းအဲ့လိုမျိုးဖြည်းဖြည်းလက်ကရင်လိုမျိုးချောပြီးဒီဘက်တွေပါရောက်သွားနိုင်တယ်အဲ့ဆိုရင်ခဏရက်လိုက်ပေါ့နော်ဒါကျွန်တော်အများကြီးမလုပ်တတ်သေးဘူးဆိုတဲ့သဘောပဲဥပမာကျွန်တော်ဒီလိုမျိုးတစ်ချက်ချင်းစီလှဲတက်နေပြီဆိုရင်နှစ်ချက်သုံးချက်လောက်လှည့်လိုက်ပြီးလက်မလေးထိန်းလိုက်โอเคပြီးနှစ်ချက်သုံးချက်ကနေ၄၅ချက်လောက်ဆက်လှည့်ကြည့်လိုက်ပြီးမရဘူးလားကျွန်တော်အားလုံးပြီးလိုမျိုးပြုတ်ကျသွားတတ်တယ်ဆိုတော့အဲ့လိုမျိုးခုဆိုရင်ရှော့ကြပါပြီโอเคဆိုတော့အဲ့လိုမျိုးကျွန်တော်နှစ်ချက်သုံးချက်လောက်လှည့်လိုက်လက်မလေးထိန်းလိုက်โอเคနှစ်ချက်သုံးချက်လောက်ကိုမြင်လုံးတက်သွားပြီဆိုရင်၄၅ချက်လောက်ဆန်လှည့်ကြည့်လိုက်၄၅ချက်လောက်ရပါပြီလက်မကြီးလည်းပြန်ထိန်းလိုက်โอเค၄၅ချက်လောက်ရပါပြီဆိုရင်10ချက်လောက်ကြည့်မယ်โอเคဒီနေ့3 4 5 6 9 10 9 10โอเค10ချက်လောက်တက်သွားပြီဆိုရင်လက်မလေးလည်းပြန်ထိန်းလိုက်အဲ့လိုပဲအဲ့လို10ချက်ကနေချက်20 30 okay 30လောက်ထိတော့မလိုဘူးကျွန်တော်တို့ chat trick လဲတယ်ဆိုတာဒီလိုမျိုးဒီလောက်ဆိုရင်ရပါပြီချက်10ချက်15ချက်လောက်လဲတဲ့နေ okay ပြီဒီလိုပြန်ထိန်းလိုက်ပါတော့တက်တိုက်ကြီးလှည့်သွားခြင်းလဲလှည့်ပါတော့ဒါလှည့်တဲ့သူရဲ့သဘောပဲကိုလုံးပိုင်ခွင့်ပေါ့နော်ကျွန်တော်ကြိုက်တယ်လို့လုပ်လို့ရတယ်ဒါကျွန်တော်တို့ဒီ chat trick ဆိုတာကျွန်တော်တို့ဘယ်လိုပြောရမလဲအတိုင်းထဲမှာစာရေးပြီဆိုရင်ကျွန်တော် chat trick ကြီးအဲ့လိုမျိုးမလှည့်တော့ဘူးကျွန်တော်လှည့်နေကြ trick တွေကဒီtime round harmonic ပေါ့နော်ပြောင်းပြန်လှည့်တယ်ပြီးရင် sonic လေးနဲ့လိုလေးပဲလှည့်တတ်တယ်ဒါကျွန်တော်တခုခု sound web ဖြစ်နေရပဲဖြစ်ကျွန်တော်လုပ်နေကြ trick လေးပေါ့နော်လုပ်နေကြ trick ဆိုတာဒီတိုင်းကျွန်တော်လက်ကကိုပဲ auto လုပ်နေရပါတော့လုံးဝအတိုင်းထဲမှာဘယ်လိုပြောမလဲဘောပင်လှည့်တတ်တယ်ဆိုပြီးလွေးလှည့်တတ်တယ်ဆိုပြီးတော့လှည့်နေရတော့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးကြွားနေရတော့မဟုတ်ဘူးเนาะအတန်းထဲမှာထားပြီးငါဘောဝင်လှည့်တတ်တယ်ကွာဒီမှာကြည့်လို့ပြီးအဲ့လိုမျိုးကြီးလောက်နေတာမဟုတ်ကျွန်တော်လက်ကကျွန်တော်မတီးလိုက်ခင်ပါပဲသူ့အတူပဲလက်ကအဲ့လိုမျိုးလှည့်နေရပါတော့เนาะဆိုတော့ဒါကျွန်တော်အတန်းထဲမှာလုံနေကြပါတော့အတန်းထဲမှာဖြစ်ဖြစ်စာရေးတာပဲဖြစ်ဖြစ်ကိုယ့်ကိုတယောက်တည်းစာလေးတာပဲဖြစ်ဖြစ်ကျွန်တော်လက်ကလူလေးလောက်တတ်တယ်ပေါ့နော်ကျွန်တော်ကတော့ဒီလိုမျိုး chat trick ကိုမလောက်တော့ဘူးပေါ့နော်ဒါ beginner မဟုတ်တော့လို့ကျွန်တော်နည်းနည်းလောက်တက်သွားတယ်ဆိုပြီးတော့မလောက်တာတော့မဟုတ်ဘူးကျွန်တော်ကဒီ chat ကိုလုံးနေကြတာမဟုတ်တချို့တော်တော်များများတော့ဒီ check လေးကိုပဲလောက်ပြီးတော့အဲ့လိုမျိုးစာရေးကြရတယ်ပေါ့နော်ဆိုတော့ခွေကျွန်တော် check ကိုအများကြီးကျွန်တော်ဒီ check ကိုအဲ့လိုမျိုး check 100လောက်တက်တိုက်လုံးနိုင်လားဆိုမလုံးနိုင်ပါဘူးကျွန်တော်လုံးနေကြမဟုတ်တဲ့အတွက်ပေါ့နော်ဒါနည်းနည်းကျွန်တော်ရှင်းပြတာပေါ့နော်ကိုကကျွန်တော်ကတော့ဒီလိုမျိုး check 20လောက်ပဲဇက်တိုက်လုံးတိုင်ဒါကျွမ်းကျင်ပြီလို့ပြောလို့ရတယ်ဆိုတော့ခဏလို့တစ်ချက်ချင်းစီလဲချက်ချင်းစီရ2ချက်3ချက်လဲကြည့်အဲ့2ချက်3ချက်ကနေ4 5 6ချက်လှည့်ကြီးအဲ့ရနေအဲ့လိုမျိုး10ချက်လောက်ထိလှည့်ကြည့်ပေါ့နော်10ချက်ထက်ကျော်ပြီးလောက်တက်သွားပြီဆိုတော့ဒါ pro ဖြစ်သွားပြီလို့ပြောလို့ရတယ် chat ကိုလုံးဝပိုင်သွားပြီလို့ပြောလို့ရတယ်ပေါ့နော် okay ဆိုတော့ပထမဆုံးနံပါတ်1ကကျွန်တော် balance ဖြစ်တဲ့နေရာကိုရှာမယ်ခုလိုမျိုးလက်နဲ့ဒီလိုမျိုးလှည့်လိုမျိုး balance ပဲနေရာဖြစ်ပြီလေမရသေးဘူးokay ရပါပြီဆိုပြီးအဲ့လိုမျိုးဒီ leg clean နဲ့ toe shot ဒီလက်တစ်ဖက်ကိုသုံးပြီးတော့เนาะ toe shot လုပ်ပြီးတော့ဒီလိုမျိုး balance ဖြစ်တဲ့နေရာကိုရှာလိုက်လို့လည်းရတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်နောက်ပြီးကြံပေးထားသလိုပဲလူမျိုးအလဲကျတဲ့နေရာကိုသာပိတ်ညှက်လိုက်အဲ့လိုမျိုးလည်းကင်လို့ရတယ်ပေါ့နော်အဲ့လိုမျိုးလည်းအလဲတက်ကြတာပဲဖြစ်တဲ့အတွက်အဆင်ပြေတယ်နောက်တစ်မျိုးကဒုတိယချက်အနေနဲ့ကျွန်တော် balance ဖြစ်တဲ့နေရာကိုခါပြီးကျွန်တော်ကင်မကင်နီးဒီလိုမျိုးလေးကင်ရမယ်ပေါ့နော်ပေါ့ပဲဒီမှာ balance ဖြစ်တဲ့နေရာကိုလိုမျိုးရှာပြီးပါပြီပြီးတော့ဒီလိုမျိုးလေးကင်ပေါ့နော်ပြီးရင်ကျွန်တော်ကင်တာဖွားလေးကင်ရမယ်ပြီးရင်ကျွန်တော်တို့တစ်ချက်ချင်းစီလှည့်မယ်တစ်ချက်ချင်းလှည့်ပြီးနှစ်ချက်သုံးချက်လှည့်ကြည့်မယ်โอเคဆိုတော့ဒါကျွန်တော်အစင်ပေါ့နော်နံပါတ်ပြန်ပြောကျွန်တော်တစ်ချက်ပြန်ပြောပေးမယ်နံပါတ်1အနေနဲ့ကျွန်တော် balance ဖြစ်တဲ့နေရာကိုအဆင်ပြေသလိုဒီလိုမျိုးလက်တစ်ဖက်ကအကူအညီယူပြီးရရှာလို့လည်းရတယ်
အဆင်ပြေတဲ့ဒီအလဲကိုပိတ်ပြီးတော့ကင်လိုက်လို့လည်းရတယ်နောက်တစ်ချက်အနေနဲ့ကျွန်တော်ကင်မို့ကင်ဒီလိုမျိုးလေးကင်မယ်လိုပေါ့ဒီလိုမျိုး balance ညာရှာပြီးရင်ဒီလိုမျိုးလေးကင်လိုက်မယ်ပေါ့နော်အဲ့လိုလေးကင်မယ်အခုကျွန်တော်ပြထားသလိုကင်မယ်ဖောက်ဖားလေးကင်မယ်နံပါတ်3ချက်ကျွန်တော်တို့တစ်ချက်ချင်းစီလှည့်မယ် okay နံပါတ်3ချက်တစ်ချက်ချင်းစီလှည့်မယ်နံပါတ်4ချက်ဇက်တိုက်လှည့်ကြည့်မယ်4 5ချက်5ချက်ရောက်ရင်9ချက်10ချက်လောက်လှည့်ကြည့်မယ်9ချက်10ချက်လောက်ရောက်ရင်10ချက်15ချက်လောက်ထိတော့ရှောက်အဲ့လိုမျိုးလှည့်ကြည့်မယ်ပေါ့နော် okay လက်မလေးနဲ့နှိပ်ပြီးနားလိုက် okay ဒါဒီ chat trick ကိုလှည့်ရမယ်အဆင့်4ဆင့်ပေါ့နော်ကျွန်တော်နှစ်ခေါက်တော့ပြောပြီးဆိုတော့မပြောတော့ပါဘူး okay ဆိုတော့ဒီ chat trick ကိုပိုင်သွားရင်ကျွန်တော်ရှေ့ရဗီဒီယိုမှာပြောသလိုပဲ chat trick ကနေဆင်းသက်လာရင်ဒီလိုမျိုး double chat trick တွေရှိမယ်ကျွန်တော်တို့ဒီ chat ကိုပြောင်းပြန်လဲတဲ့အခုလိုမျိုး chat reverse trick တွေရှိမယ် okay ဒါတွေကနောက်ဒီ chat trick ကိုပိုင်သွားရင်ကျွန်တော်တို့လှည့်တတ်သွားမယ်ပေါ့နော်လောက်တတ်သွားမယ်ပေါ့နော် okay okay ဒါလေးကတော့ကျွန်တော် chat trick လှည့်နည်းကိုကျွန်တော် tutorial လေးလုပ်ပေးတာဖြစ်တယ်ကျွန်တော်အနေနဲ့ပြောချင်တာလေးတခုရှိတယ်ကျွန်တော်ကဒါဗီဒီယိုကိုဒီစကားနဲ့ပေါ့နော်ဒီနောက်ခံစကားပြောနေခုမှစာပြီး tutorial လုပ်ရဖြစ်တဲ့အတွက်အမားတွေပါမှာတေးကြရဲပေါ့နော်ကျွန်တော်ကပြောနေလို့ဆိုတော့မသိဘူးကျွန်တော်ဘယ်နေရာမှားနေလဲဘယ်နေရာလိုနေလဲမသိဘူးခုကြည့်နေတဲ့မိတ်ဆွေတွေညီကိုတွေကျွန်တော်အဆင်မပြေတာလေးရှိရင် feedback လေးတွေမှားနေတာလေးတွေကိုထောက်ပြပေးလို့ရတယ် comment တွေမှာဘာအဆင်မပြေလဲပြောသွားလို့ရတယ်ဒါမှသာကျွန်တော်နောက်ဗီဒီယိုတွေကိုကောင်းကောင်းတင်ဆက်လို့ရမှာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးမြတ်တရားခံတာဖြစ်တယ်ပေါ့နော် so okay ဆိုတော့ see you next video ပါအားလုံးပဲကြည့်ပေးကြလို့ကျေးဇူးတင်ပါတယ်